ခရိုင်ကော်ဘရာစစ်ကြောင်းရဆွဲ2022ခုနှစ်နိုဝင်ဘာလ23ရက်အကြောင်းအရာတရင်မှထုတ်ပယ်ခြင်းကော်ဘရာစစ်ကြောင်းမှရဲဘော်ကျော်စွာဟိတ်ခတော်ကြီးအသက်20ရဲဘော်နော်အမှုအသက်29နှစ်ရဲဘော်တီတာအေခလူလူဖော်အသက်22နှစ်တို့သည်2022ခုနှစ်နိုဝင်ဘာလ22ရက်နေ့ညနေ6နာရီတွင်နိုင်ငံရဲ့ပြည်သူအတွက်တိုက်ပွဲဝင်ရင်မိမိအသက်ကိုပေးလူသွားပါသည်ရဲဘော်ကျော်စွာဟိတ်ခကျော်ကြီးအသက်20ရဲဘော်နော်အမှုအသက်29နှစ်ရဲဘော်တီတာအေခလူလူဖော်တေတို့သည်နိုင်ငံရဲ့ပြည်သူအတွက်တာဝန်ကိုကျေပွန်စွာထမ်းဆောင်ရင်းရိုးရိုးချွတ်ချွတ်တိုက်ပွဲဝင်ပြီးအသက်ပေးလူသွားပါသဖြင့်သင်တို့၏ရဲဘော်ရဲဘက်များနှင့်ပြည်သူများကဂုဏ်ယူရင်းလွန်စွာဝမ်းနည်းပူဆွေးရပါသည်မပြီးသေးသောတော်လှန်ရေးတာဝန်များနှင့်ရေတော်ဘုံအောင်မြင်ရေးအတွက်ကြံရှိသောသင်တို့၏ရဲဘော်ရဲဘက်များကအဆုံးထိတိုက်ပွဲဝင်သွားမည်ဟုဂရုသစ္စာပြုပါသည်ရဲဘော်ကျော်စွာဟိတ်ခကျော်ကြီးရဲဘော်နော်အမှုနှင့်ရဲဘော်တီတာအေခလူလူဖော်သင်တို့သည်2022ခုနှစ်နိုဝင်ဘာလ23ရက်ဤအမိန့်စာထုတ်ပြန်သည့်နေ့မှစ၍သင်တို့အားကော်ဘရာစစ်ကြောင်းမှအပြီးပိုင်ထုတ်ပယ်လိုက်သောကြောင့်မိမိတို့ကော်ဘရာစစ်ကြောင်းနှင့်မသက်ဆိုင်တော့ပါသဖြင့်သင်တို့သွားလို့ရသွားနိုင်ပါပြီရဲဘော်ကျော်စွာဟိတ်ခကျော်ကြီးရဲဘော်နော်အမှုနှင့်ရဲဘော်တီတာအေခလူလူဖော်ကောင်းရသူဂရိလာပါစေကိုကော်ဘရာစစ်ကြောင်းမူဟိုတာဘော那没事。